ကောင်းယမောတောင်မကကျူတာဖြစ်သူအရှင်ဝေမိခင်နဲ့ဖခင်တို့အားညာညာပါစေအမြဝေဤမသွေးနေစာဤကာယကိုသောတာပေတဲ့ကိုဆောင်နယ်မလတ်စီယာဧဝင်မာဤမိဒသွေးညာဇယဓမ္မ ဘုဝါကသယမရာဇာဧဝါယကအိန္ဒဘုံမှာအာကာသနအတုမယေမညဘုံညာကုဒလကိုရကြပါစေအမြဝေဤသဗ္ဗေသတ္တာဗတ္တဝါဟုနန္ဒလောကအနန္တတွင်ပြည့်စင်သာသတ္တဝါသာဘုံဘုဟာနေ ဝိညာဏတိတိဤဤကုဏဘာမြတ်စွာဘုရားလုံးလုံးဘုံသုံးတဲ့တိဖြစ်ခြင်းတည်းများဝိနည်းယအမြကုသို့ပေးဝေလိုဤဘုံကလာဤဘုံများကိုအမြရာကြသည်ဖြစ်စေသောဝတ်သုံးတည်းဤနိဗ္ဗာန်သို့သိလာတို့လည်းတည်အမှုဖြစ်သော အမြအမြအမြယူတော်မူကြပါဘုရားသာဓုသာဓုသာဓုအာလောကြာကြာသမ ्या အမြအမြအမြယူတော်မူကြပါဘုရားသာဓုသာဓုသာဓုအာလောကြာကြာသမ ्या အမြအမြ